Samsung ရဲ့ A series အသစ်ဖြစ်တဲ့ A52 နဲ့ A72 ကလက်ရှိမှာထွက်ထားတာလည်းနည်းနည်းလေးကြာသွားပြီဆိုတော့ကျွန်တော် review လုပ်ပေးဖို့အချိန်ရောက်လာပြီဆိုတော့ဒီကောင်ကလက်ရှိအချိန်မှာပတ်စံကို Galaxy A series လောက်လည်းမသုံးချင်ဘူး10သိန်းပတ်ချလဲလောက်မှာပေါ့နော်ဒီဂျားထဲမှာ Samsung ဖုန်းကောင်းကောင်းတစ်လုံးရှာနေဆိုလို့ရှိရင်ဒီကောင်ကလက်ရှိအချိန်မှာထည့်စဉ်းစားကြဒီကောင်ကလွယ်ပြီဒါဘာမှမရှိဘူးဆိုတော့ဒီကောင်လေးကကျွန်တော်ခုနပြောတဲ့ price segment နေရာမှာဖုန်းတစ်လုံးကိုရှာနေတဲ့လူတွေအတွက်ရွေးချယ်စရာဖြစ်လာမလားဆိုတာကျွန်တော် review လုပ်ပေးသွားမှာပါဆိုတော့စလိုက်အောင်ပထမဆုံးပြောချင်တာသူရဲ့ build quality ကိုသူကဒီ Bena frame တွေရောနောက်ဘက်ကြောဘက်ကို plastic ကိုပဲသုံးပေးထားတယ်ဆိုတော့အရင်ရောဒီကောင်ကအကျန်းခံတဲ့ထဲမှာမပါဘူးအကျန်းမခံတဲ့အပြင်မှာဒီအနောက်ဘက်ကနည်းနည်း hollow ဖြစ်နေတယ်လို့မျိုး Bena ကလည်းကျွန်တော်ကန်ကြည့်တော့ဒီနားလေးမှာနည်းနည်းလေးလွတ်နေရလေးပြီးဘောင်နားလေးမှာနည်းနည်းလွတ်နေရလေးရှိတယ်ဆိုတော့ဖုန်းက build quality နဲ့ပတ်သက်ရင်အရင်အားရတဲ့အထဲမှာတော့မပါဘူးဒါပေမဲ့ design တွေတော့သဘောကျတယ် matte finish ပုံစံမျိုးကြောဘက်လေးကိုဖန်တီးပေးတဲ့အတွက်လက်ပွေရတဲ့တုံထင်လာရင်တော့မှနည်းနည်းအဝတ်စလေးပါလေးနဲ့ပြန်တုပ်လိုက်ရင်ပြန်ပြီးတော့အဆင်ပြေနိုင်တယ်နောက်ပြီးတော့သူက camera setup လေးပေါ့နော်တော်တော်လေးကိုအမြင်ဆန်းတယ်နောက်ပြီးတော့အရန်လည်း elegant ဖြစ်ပြီးတော့ simple ဖြစ်တယ်ကိုင်ရတဲ့ feeling က plastic ဆိုပေမဲ့ကျွန်တော်တို့ S series S21 series ကိုလက်ထဲမှာကိုင်နေရတဲ့ feeling နဲ့အနီးစပ်ဆုံးဖြစ်အောင်ဖန်တီးပေးနိုင်တယ်ဆိုတော့ display မှာဆိုလို့ရှိရင် 6.67 inch ရှိတဲ့ Full HD+ AMOLED display ကိုသုံးပေးထားတယ် 90Hz နဲ့ပါဆိုတော့ဘာလို့ 120Hz ကိုမသုံးပေးရလဲတော့ကျွန်တော်လည်းမသိဘူးဘာလို့ 120Hz ကိုမသုံးပေးရလဲဆိုတော့နည်းနည်းလေးတော့မချစ်မရဲဖြစ်မိရဲ့ A52 နဲ့ရှင်းလိုက်မယ်ဆိုလို့ရှိရင် space ကအရင်ကွာလာရတော့မဟုတ်ဘူးဈေးရတာနည်းနည်းလေးတိတိတတ်တာကွာသွားပါတော့ space မှာ A52 နဲ့အရင်မကွာဘူးတိတာတဲ့ချက်တွေဆိုလို့ရှိရင်တော့ display ပိုကြီးသွားတယ် battery size ပိုကြီးသွားတယ်ဆိုတော့ဒီ display ကပြောမယ်ဆိုလို့ရှိရင်ဒီသူ့ရဲ့နည်းနည်းအားသာချက်လို့တော့ပြောလို့ရတယ်ဒီဖုန်းရဲ့ display အရင်ကို color တွေက vibrant ဖြစ်ပြီးတော့ color တွေအရင် punchy ဖြစ်လွန်တယ်ကျွန်တော်ဆိုလို့ရှိရင် color ကိုနည်းနည်းကူးဘက်ထားပြီးတော့မှပြန်ကြည့်ရတယ်ဘာလို့လဲဆိုတော့ color တွေကတအားကိုတောက်လွန်တဲ့အတွက်ဒါပေမဲ့ဒီ base design Asus off ကြည့်မယ်ဆိုလို့ရှိရင်တော့နည်းနည်းလေး color လေးက blue shift ဖြစ်နေတာလေးတော့ရှိတယ်အရင်တော့မသိတာဘူးဒါပေမဲ့ကြည့်လို့ရှိရင်ရှိရအရင် distracting တော့မဖြစ်ဘူးပေါ့ Samsung တို့ရဲ့ဖုန်းတွေအားလုံးကို flat ပြန်သွားလိုက်တာကောင်းတဲ့အပြောင်းလဲလို့တော့ကျွန်တော်မြင်တယ်ဆိုတော့ AMOLED ဖြစ်တဲ့အတွက် in display fingerprint ပါတယ်သူရဲ့ဒီ display fingerprint ကသုံးရတာတခါတလေကြာနေမျိုးရှိအရင်တွက်တဲ့ထဲတော့မပေါဘူး face unlock ကတော့အစင်တော့ပြည့်တယ်ဒါပေမဲ့အရင်မှောင်တဲ့အလင်းမရှိတဲ့ခါမျိုးမှာဆိုလို့ရှိရင်တော့သူရဲ့ face unlock တိတ်ပြီးတော့အလုံးမလုပ်ဘူးဖွင့်ရတာတခါတလေမှာနည်းနည်းလေးအခက်ကြုံတာလေးတော့ဖြစ်တတ်တယ်ဆိုတော့သူရဲ့ဒီ size ကြောင့်ဖုန်းကလက်တစ်ဖက်ထဲနဲ့ကန်ရတိတ်ပြီးအဆင်မပြေဘူးဆိုတော့လူကြီးပါဆိုလို့ရှိရင်ကျွန်တော်ဖုန်းတော့ဒီဖုန်းကိုဒီနေ့ကြသုံးတာများလောက်ဆိုလို့ရှိရင်နည်းနည်းလက်ကသေးရလို့ခံစားလာလိမ့်မယ်ဆိုတော့လက်တစ်ဖက်ထဲနဲ့ဆိုင်ရရလဲတိတ်ပြီးတော့အဆင်မပြေဘူးဆိုတော့ဒီဖုန်းကိုကျွန်တော်ဆက်ကင်ခါစားတော့ဖုန်းကနည်းနည်း size လေးကြီးရတဲ့အတွက်တိတ်ပြီးတော့ကျင်သားမရအောင်နောက်ပိုင်းတစ်ဖြည်းဖြည်းတော့သူကလည်းသူ update တော့ဖြစ်သွားတယ်ဆိုတော့ပြောလို့ရတယ်ဆိုတော့ processor ဘိုင်းမှာတော့ဒီကောက်မှာ Qualcomm Snapdragon 720G ကိုသုံးပေးထားတယ် RAM 8128 version မှာဆိုတော့ Snapdragon 720G ကထွက်ထားတယ်တစ်နှစ်လောက်ကြာပြီဆိုတော့4သိန်း5သိန်းဝန်းကျင်မှာဆိုလို့ရှိရင်တော့တိတ်ပြီးတော့ပြောစရာမရှိဘူးဆိုပေမဲ့ဒီကောက်လိုမျိုး8သိန်း9သိန်းနဲ့ကတ်နေတဲ့ဖုန်းတစ်လုံးမှာ 720G ကအရင်ရောအားရကြတော့မကောင်းဘူးကျွန်တော်ပြောမှဆိုလို့ရှိရင်ဒီဈေးနဲ့အခြား brand တွေမှာဆိုလို့ရှိရင် A65 လည်းရနိုင်တယ် A70 လည်းရနိုင်တယ် A88 လည်းရနိုင်တယ်ဆိုတော့ဒီကောင်းရဲ့အားနည်းချက်ထဲတစ်ခုလို့ပြောလို့ရပါတော့သူရဲ့ CPU ဘိုင်းက 720G ကကျွန်တော်ဒီ Android 11ကိုလည်း handle လုပ်နိုင်တယ်daily usage တွေကိုလည်း handle လုပ်နိုင်တယ်ဆိုပေမဲ့ gaming မှာတော့အရင်ထူးချွန်ပြီးကောင်းတယ်တော့မဟုတ်ဘူးဆိုတော့အရင် game ဆော့တတ်တဲ့သူဆိုလို့ရှိရင်တော့တိတ်ပြီးအဆင်မပြေဘူး heavy game တွေကို graphic intensive ဖြစ်တဲ့ game တွေဒီကောင် handle လုပ်နိုင်တာဟုတ်တယ်ဒါပေမဲ့အရင်အကြာကြီးတော့ဆော့လို့မရဘူးနည်းနည်းလေးကြာလာတဲ့ဖုန်းကပူလာတယ် RAM 8GB ကလည်း multitasking ဘိုင်းမှာအရင်ပြဿနာမရှိဘူးဆိုပေမဲ့ကျွန်တော်တစ်ခါတလေထစ်တာတွေနည်းနည်း sluggish ဖြစ်တာလေးတော့ကြုံရတယ် daily usage မှာတော့တော်တော်လေးကိုအဆင်ပြေတယ်နောက်ပြီးတော့သူရဲ့ဒီ UI တွေပေါ့နော်ဒီနေရာမှာ Samsung ရဲ့ One UI 3.1 အများကြီး improve ဖြစ်လာတယ်အများကြီး polish ဖြစ်လာတယ်လို့ပြောလို့ရတယ်ကျွန်တော်သုံးကြည့်တဲ့အခါမှာတော်တော်လေးကို smooth ဖြစ်တာကိုတွေ့ရတယ် audio ဘိုင်းမှာ stereo speaker ကိုသုံးပေးထားတယ်ဒါသူ့ရဲ့နောက်ထပ်အားသာချက်လို့လည်းပြောလို့ရတယ်ပေါ့နော်ကျွန်တော်ရုပ်ရှင်တွေပါကြည့်တဲ့အခါမှာသူရဲ့ထွက်လာတဲ့ audio ကတော်တော်လေးအားရဖို့ကောင်းတယ် Thinking about building the Dimensionator and saving the universes. Are you nervous about meeting Ratchet? အခု HDR support လည်းဖြစ်တဲ့အတွက် HDR content တွေကြည့်ရတဲ့အခါမှာသူရဲ့ဒီ display ကလည်းတော်တော်လေးကို clarity ကောင်းပြီးတော့တော်တော်လေးကို sharp ဖြစ်တယ်။နောက်ပြီးတော့သူရဲ့ဒီ stereo speaker နဲ့ပေါင်းလိုက်တဲ့အခါမှာကျွန်တော်ရုပ်ရှင်တွေပါကြည့်ရခါအထူးသဖြင့် Netflix တို့ပေါ့နော် Netflix ကြည့်ရအောင် YouTube ကြည့်ရခါမှာဆိုလို့ရှိရင်အရင်ကကြည့်နေဖို့ကောင်းတယ်။အရင်အားရဖို့လည်းကောင်းပါတယ်။ဒါကသူရဲ့အားသာချက်တွေထဲကတစ်ချက်ပါ။စိတ်ပြတ်ဖို့မကောင်းပေမဲ့အားရဖို့လည်းတိတ်မကောင်းတာသူရဲ့ camera ဘိုင်းမှာဆိုတော့ main camera 64 megapixel ကဒီနေ့ soft ဖြစ်တဲ့ဓာတ်ပုံတွေရိုက်ပေးပါတော့ average ဖြစ်တယ်လို့ပဲပြောရမှာပေါ့သူရဲ့ဒီ photo quality တွေက A52 နဲ့တခုကွာသွားတာ depth sensor စားသူက8 megapixel telephoto lens ကိုသုံးပေးထားတယ်ဆိုတော့ 3x optical zoom ဆွဲတဲ့အခါမှာပုံတွေကတော်တော်လေးကို sharpness ကောင်းပြီးတော့ဒီ detail တွေမှာလည်းတော်တော်လေးကြည့်ရအဆင်ပြေတယ်ဒါပေမဲ့ဒီ 3x ကိုကြော်ရတာ ਨੇ ပုံတွေက
ဒီဒီပိုင်းတွေကပို့ပြီးတော့တိတိတတ်တာကိုရောကြသွားတဲ့အပြင်ကို color တွေကလည်း soft ဖြစ်သွားတယ်night mode ကသူ့ရဲ့ဒီ daylight က mode နဲ့ဘယ်လောက်မှမကွာဘူးဆိုတော့ night mode ကိုဖွင့်ပြီးရိုက်တာနဲ့မဖွင့်ပြီးရိုက်တာနဲ့ကဘာမှကွာခြားချက်သိမ်းမရှိဘူးဒီ5 megapixel macro lens ကတော့အရင်မျောလင့်မထားတဲ့အတွက်ပြောမယ်ဆိုလို့ရှိရင်တော့ဒီတာမန် macro ပုံလေးတွေရိုက်ပြီးရတဲ့စုံထက်ကိုမပိုပါဘူး ultra wide အနေနဲ့12 megapixel ultra wide lens ကိုသုံးပေးထားတယ်ဒီ ultra wide lens လေးကတော့တော်တော်လေးတော့စိတ်ကျဉ်နှက်ဖို့ကောင်းတယ်လို့ပြောမှာပေါ့နော်အနားသက်လေးကနည်းနည်း stretch လုပ်ထားရဆိုပေမဲ့ overall ခြုံပြောရမယ်ဆိုလို့ရှိရင်တော်တော်လေးကောင်းတယ် ultra wide ပုံလေးတွေရိုက်ပေးလို့ရပါတယ်ဆိုတော့ဒါကသူ့ရဲ့ camera နဲ့ပတ်သက်ပြီးတော့နော်selfie မှာဆိုလို့ရှိရင်တော့32 megapixel lens ကိုသုံးပေးထားတယ်ဆိုတော့ selfie ရဲ့ portrait ပုံလေးတွေကျွန်တော်တော်တော်လေးကိုအားရမိတယ်ဒီအနောက်ဘက်က portrait ထက်ရှင်းမယ်ဆိုလို့ရှိရင်ပေါ့ selfie နဲ့ကျွန်တော် portrait ရိုက်ပြတာပုံများတယ်ဒီသူ့ရဲ့ဒီ depth effect လေးကတော်တော်လေးကိုမှလူရဲ့မျက်နှာကို pop up ဖြစ်ပြီးတော့ရုပ်ကိုကြွစေလို့ခံစားရတယ်ဆိုတော့ video ရိုက်မယ်ဆိုလို့ရှိရင်တော့ 4K ကို 30 fps နဲ့အမြင့်ဆုံးရိုက်လို့ရမယ် video ရဲ့ stabilization ကတော့ဒီ 4K မှာတော့အရင်ကြီးတော့မသိတာဘူး stabilization မပါဘူးဒါပေမဲ့ဒီ 1080p နဲ့ရိုက်မယ်ဆိုလို့ရှိရင်တော့ဒီ stabilization လေးကတော်တော်လေးတော့အလုပ်ဖြစ်တာတွေ့ရတယ်ဆိုတော့ဒီ A72 ရဲ့ camera ဘိုင်းကိုအားလုံးခြုံပြီးပြောရမယ်ဆိုရင်တော့ average လို့ပဲပြောရမှာပါ25W fast charging နဲ့ 5000 mAh ရှိရဲ့ battery ကိုသုံးမိထားတယ်ဆိုတော့မှန်တိုင်းပြောရင်သူ့ရဲ့ battery တော့ကျွန်တော်အရင်ရောအားမရဘူး5000သုံးမိထားတယ်ဆိုပေမဲ့ battery ကတစ်ခါလေးကြောက်လဲနည်းနည်းလေး drain တယ်လို့ခံစားရတယ်ပေါ့နော်ဒီ daily life ကိုဖြတ်သန်းတဲ့အခါမှာဒီ5000 mAh battery ကပေးသေးရမယ် battery life ထက်ကိုနည်းနည်းလေးပိုပြီးရော့နေလို့ကျွန်တော်ခံစားရတယ် charger 25W charger တော့မပါလာတဲ့အတွက်ဒါတော့ကျွန်တော်ပြောလို့မရဘူး25W မဟုတ်ဘဲနဲ့ဒီ80ဘောင်းနဲ့သုံးမယ်ဆိုလို့ရှိရင်တော့2နိုင်ခွဲကျော်လောက်တော့ကြာလိမ့်မယ်ဆိုတော့ဒါ Samsung အားနေချက်လို့တော့ပြောရမလားသူတို့ရဲ့ဒီ mid range ကနေပြီးတော့ဒီ flagship တွေမှာ fast charging ကအခြားသော brand တွေရဲ့ fast charging နဲ့တိတ်ပြီး keep up မလုပ်နိုင်တာကိုတွေ့ရတယ် Samsung အနေနဲ့ဒီဟာလေးတော့နည်းနည်းလေးတော့ improve လုပ်ဖို့တော့လိုလာပြီးတော့ကျွန်တော်မြင်တယ်ဆိုတော့နောက်ဆုံးအနေနဲ့ပြောရမယ်ဆိုလို့ရှိရင် A72 ကိုကြိုက်တဲ့အချက်တွေရှိသလိုမကြိုက်တဲ့အချက်တွေလည်းရှိတယ်အကြိုက်တဲ့အချက်တွေကသူ့ရဲ့ဒီ display stereo speaker ပါတယ်နောက်ပြီးတော့ IP67 water resistant နောက်ပြီးတော့ IP67 water resistant rating လည်းပါတယ် headphone jack လည်းပါသေးတယ် headphone jack ကိုအခုချိန်ထိလိုချင်သေးတဲ့သူတွေရှိရင်ပေါ့နော် headphone jack လည်းပါသေးတယ်ဆိုတော့မကြိုက်တဲ့အချက်တွေပြောရမယ်ဆိုလို့ရှိရင်တော့ဖုန်းက plastic big quality ဆိုရင်အားမရဘူးနောက်ပြီးတော့ camera ဒီလိုဈေးပေးထားတဲ့ဖုန်းတုံးတွေက camera အရင်ကိုနည်းနည်းလေး average ဆန်နေတယ်ဒီထက်နည်းနည်းလေးပိုပြီးကောင်းတင်သေးတယ်နောက်ပြီးတော့သူ့ရဲ့သုံးပေးထားတဲ့ CPU 720G ဒီနည်းနည်းလေးကြာနေပြီဖြစ်သလို performance ကလည်းအရင်ကြီးလောလောလာ performance ကိုမရဘူးမပေးနိုင်ဘူးဆိုတော့သူ့ဈေးထဲမှာအခြားသော brand တွေကနေရွေးချယ်ကြရတော့ရှိလိမ့်မယ်ဒါပေမဲ့ကိုက Samsung နဲ့ရပဲ S series ကိုလည်းမတက်နိုင်သေးဘူး S series နဲ့ဒီ A series ကြာ in between တစ်ခုရှာနေဆိုလို့ရှိရင်တော့ A72 ကရွေးချယ်ချက်ဖြစ်မှာပါဆိုတော့ဒီဖုန်းမြင်တော့ rating ပေးရမယ်ဆိုလို့ရှိရင်တော့ပေးချင်တဲ့ rating က6 out of 10ပါဆိုတော့ဆုံးဖြတ်ကြည့်ပြီးတော့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ပါအားလုံးပဲ See ya